ทีนี้ปลาเจ้าหัวไรดียินดีบ้างกับปลาเนี่ยสงสารก่อนมามีคาร์ดีเนี่ยเนาะคาร์ดีสุดที่แบบอะไรรู้เล่นเนมเบ้นี่อาเป็นเล่นเบ้ก่อนเนาะแค่นี้แต่เทมาบ้ามันไม่ใช่ผู้ใดเลยแล้วก็กรรมพุทธารูปปุคคุเนาะปุคคุยอสวยนั้นแหละไม่ทันปิสิวุฒุอสวยนั้นแหละไม่ทันอามาอสวยนั้นไม่ใช่เลยปุคคุนี้ว่าเล่มเมอสวยได้เป็นไปได้ว่าเนาะว่าไอ้รูปปุคคุนี้กูโลกะจึงมาอจีซงโตอาอมินซงโตสิทุจีโตตัมมะเตโลดาบาตาอีเตยะอะပြောတာပေါ့ဗျာเนาะครับလောကီမှာကျတော့အဲ့လိုနေလို့မရပါဘူးလက်မဲ့လို့မရပါဘူးเนาะဘာဖြစ်လို့လဲသူကိုယ်တိုင်ကလက်မမဲ့ခြင်းလို့ပါမဲ့လည်းမမဲ့နိုင်လို့ပါเนาะဟုတ်အဲ့တော့လက်ထဲမရှိရှိအောင်ကြိုးစားကြရတယ်ကြိုးစားကြတော့ဘာဖြစ်လာလဲကျိုးစားကြတော့ပောင်းဝင်ကျင်ရှိတာပောင်းဝင်ကျင်ရှိတယ်နော်ဘောဓမ္မဗုဒ္ဓပောင်းဝင်ကျင်မရှိဘူးလားဆိုတော့သူရှိတဲ့ပောင်းဝင်ကျင်ကသူထမ်းထားတဲ့ပောင်းဝင်ကျင်ပဲလွတ်ထားတာနော်ရှိတယ်ပောင်းဝင်ကျင်တပည့်တွေရှိတယ်ဆိုလိုတာကသူကအဲ့လိုလောကကြီးမှာတီချားနဲ့ပြုပြီပေါ်ပြန်တော့ဆရာနဲ့တပည့်တီချာဆိုတာက follower ကိုလည်းနော်တခြားဆရာတွေသင်ခဲ့တာတွေကို तू ကလိုက်ပြီးသင်ရတာပြီးတော့ဆရာနဲ့တပည့်ချာမှာလူမှုဆက်ဆံရေးသဘောတရားတွေရှိဘောဓမ္မဗုဒ္ဓကျတော့ तू က master အဆင့်ရောက်တယ် master ဆိုတာအရှင်ပေါ့ဗျာတခင်တော့မထင်းနဲ့နော်အရှင်တာသနာတော်အနေနဲ့သူ့ရဲ့တပည့်သားကများက disciple ပေါ့လေနော်တပည့်များသူတို့အချင်းချင်းကြားမှာတဦးနဲ့တဦးတဦးပေါ်သူဘာမျော်လင့်ခြင်းမှမထားဘူးဘုရားဗုဒ္ဓကသူ့တပည့်သားကတွေကိုဆုံးမတုံသင်တဲ့နေရာမှာတရားဒေသနာနဲ့ပတ်သက်လို့ပေါ့ဗျာเนาะဒီလိုဝီနီးပညာနဲ့ပတ်သက်လို့ဆရာတော်ကြီးတို့ကလာတောင်းပြောခဲ့ပါသေးတယ်ဟုတ်လားပါပြောခဲ့လို့ဆိုတော့ငါသူတစ်ပါးယောက်ျားမိန်းမမဆွဲမလျင်အဆွဲစင်၍ပြီးခွင်နိဗ္ဗာန်ယောက်ျောင်းမှန်သည်ဧကံဗုဒ္ဓဟောထုတ်သည်เนาะဝိနည်းဝေဆရာတော်ကဘာပြောလဲငါသူတော်ဘာဆွဲကြစင်ရမိတ်တော်ပြန်သည်ဧကံဝိနည်းခေါ်ထုံးသည်ဆိုသည်ဝိနည်းဆိုတာနည်းနည်းလေးအဆွဲများတော့အောင်ပွားလိုက်တဲ့သဘောဖြစ်တယ်နော်ဟုတ်ပါဘူးမဟုတ်လို့တိန်နေဝင်ကလေးကယဟန်လောင်းကိုလည်းနာမည်ပေးလိုက်ရတယ်ဥပိ္ပစေလည်းနာမည်ပေးလိုက်ရတယ်နောက်ပြီးတော့ဝိနည်းသိက္ခာရိပုဒ်တွေကိုခေါ်လိုက်တာအာနာဒေသနာလို့ခေါ်လိုက်တာဘောမဗုဒ္ဓအာနာမသုံးတဲ့ပုံပုံမဟုတ်ပါဘူးเนาะဟုတ်ပါဘူးစီကံချမှတ်ခဲ့တဲ့ပုံပုံပါသူ့ဝိနည်းတွေမှာအ short တင်းလို့လို့ရတယ်ဘာလို့လဲအမှုပညာတို့ဘာလို့ဆိုရလဲရှိတယ်เนาะအမှုပညာပြန်နည်းနည်းလေးဒါပညာလိုက်တယ်ခြေနေလောကနဲ့မသိတော့ဘူးသူအေးနည်းနည်းလေး short လို့ရတယ်တည်သေးမဟုတ်ဘူးကြာเนาะဒါပေမဲ့ဦးတို့ဟိုစီဝိတံစဇမာနောပိသိခာပရဏနစဇာမိဆိုရက်ဒီတီဟိုရဟန်းတော်များစကလုံးရှိတယ်အသက်ကိုစွန့်ရတော့လဲသိခာပုဂ္ဂိုလ်ကစွန့်အံ့ဆိုတဲ့အမျိုးလေးဟုတ်ပါဘူးအဲ့တော့နည်းနည်းလေးဝိနည်းဆိုတာအာနာဒေသနာဆံသွားတယ်မှန်တော့ဘောဓမဗုဒ္ဓတရားဓမ္မဒေသနာလှည့်လေဟောပြောခဲ့တဲ့ခရီးလမ်းတစ်လျှောက်မှာအာနာသုံးခဲ့တာတခုမှမရှိဘူးခဏအဖြစ်သူက
ဦးဇင်းတို့တိတ်ပန်နေကြဘုရားဟောခဲ့တယ်ဟုတ်နော်ပြောခဲ့တဲ့စကားလုံးတွေတိတ်ပန်နေကြရင်ကြမယ်လူတွေကိုဟောတဲ့နေရာမှာဘောဓမာဗုဒ္ဓကဗျာဆရာတူလို့ဘာလို့လဲဆိုတော့လူတိုင်းလူတိုင်းရဲ့နှလုံးသားခံစားချက်ကလေးတွေကိုနားလည်ပြီးအဲ့ဒီနှလုံးသားခံစားချက်ကလေးတွေကိုကိုက်ညီအောင်ပြောပြသွားကပွဲတစ်ပြီသူကကြပြဆရာလိုပဲဟိုဆိုင်တစ်ဖြစ်မဟုတ်ဘူးเนาะပြောတဲ့စကားလုံးတွေကတော့ဆိုင်ဖြစ်ခြင်းဖြစ်သွားမယ်ဒါပေမဲ့လူတဦးတယောက်ကိုတွေ့တဲ့အခါမှာဘောဓမာဗုဒ္ဓဘယ်လိုဟောတယ်လဲဆိုရင်ခံစားချက်ကလေးနဲ့နှလုံးသားလေးနဲ့အဲ့ဒီလူကိုလူလူညံ့ညံ့တိမ်တိမ်ပူပူလက်ခံပြီးတော့ဘုရားဟောလီဟောတာရှိပါတယ်เนาะဒါတော့မှအကြမ်းမကြိုက်ပါဟုတ်လားအဲ့တော့ဘုရားတရားတွေဟာဇင်းတို့တခါကြီးတို့သူ့ကိုယ်သူတော့သူလက်မဲ့လို့ပြောသွားပြီနော်ဘာဖြစ်လို့လဲသူ့လက်ထဲမှာဘာမှမရှိဘူးမရှိတဲ့အတွက်ဘာမှမရှိတဲ့လူကိုဘသူကလှုပ်လို့ရမလဲရအောင်နော်ဘာမှမရှိတဲ့လူကိုဘသူမှအနိုင်ယူလို့မရဘူးဘသူမှလှုပ်လို့မရဘူးဘာမှပျောက်ဆုံးစရာလည်းမရှိတော့ဘူးနော်အဲ့မဲ့ဘုရားရှင်တို့ကြတော့လောကီလူသားတွေလောကီလူသားတွေဖြစ်တဲ့အတွက်ကိုယ်ဆံရဆံရကိုယ်နှလုံးသားနဲ့သိမ့်ပိုက်ထားတဲ့အရာဝတ္ထုတွေရှိကြပါဘူးနော်အဲ့ဒီစွန့်ဖို့မလွယ်ဘူးစွန့်မှလို့ပြောရင်လည်းတော်တော်ခက်ခက်ခဲခဲကြီးကိုခားလိုက်မယ်နော်ခေတ်ကာလပြောင်းလာလေဦးဇင်းတို့ဘာဖြစ်လဲစွန့်ဖို့ခက်လာတယ်ပြန်ပြောဦးတယ်မှာလေရှေးကအညာတောင်သူကြီးတွေဟာထွန်တုံးပိတ်ဆိုစကလုံးသုံးတယ်နော်သုံးပါဟုတ်လားဒီမှာကြားဘူးမလားမသိဘူးတခါကြီးဟိုဒကမလေးတွေမကြားဘူးတော့ထွန်တုံးပိတ်ဘလောက်ကစထွန်တုံးပိတ်လိုက်တပေါင်းလားလောက်ကစထွန်တုံးပိတ်လိုက်တယ်ဒါပါဘူးနော်တပူတွဲတပေါင်းလောက်ကစထွန်တုံးပိတ်ထွန်တုံးပိတ်ပြီဆိုရင်အဲ့ဒီတခါကြီးတွေဘာအလုပ်မှမလုပ်တော့ဘူးနော်ငါကြွေးလောက်ကစလို့ငါကြွေးလောက်ပဲရှိတော့သုံးပုံပဲရိုက်ကြတာပဲဟုတ်လားအဖိုးကြီးတွေအဲသုံးပုံပဲရိုက်ခွေချက်ပြကြတယ်သူတို့တနေ့လှုပ်လာတဲ့ဟာနော်သုံးလလောက်အနားယူတယ်အိမ်တော်လုံးသူတို့လှုပ်တာကိုဝိုင်းစားကြဘယ်သူမှကူကက်ပြီးတော့ပင်ပင်ပန်းပန်းလှုပ်ကြတာမရှိဘူးနော်အဲထုံထုံးပိတ်ချိန်မှာသူတို့အနားယူလိုက်ပြီးနောက်မိုးဦးကြကြတော့ထုံပြန်စည်းကြပေါ့ဗျာနော်အဲ့လိုကျုပ်တို့ဒီခေတ်အဲ့လိုနေလို့ရသလားလို့ဆိုတော့ထုံလုံးပိတ်ချိန်မရှိဘူးမို့လားရှိတော့ထုံလုံးပိတ်တာနဲ့ဘာဖြစ်သွားမလဲလို့ပါဇက်ပိတ်သွားမယ်ဟုတ်လားအဲ့တော့တယောက်တည်းထုံလုံးပိတ်လို့လည်းမရဘူးတအိမ်တော်လုံးကများလို့ရှောက်ပြီးတော့ဟုတ်ရှိသမျှလူအလုံးမနာမနေကိုလုပ်ကြရတယ်နော်ခေတ်ကဘာကြောင့်လဲရှေးလူကြီးတွေကမယုံသီးတောင်းနဲ့နော်ဦးဇင်းတို့ညာတော့ဘီလတ်ဒီခေါ်ရပါဘူးဘီလတ်ဒီနဲ့ငယုံနဲ့ရောထားဒါလေးနဲ့ပဲရီဟင်းညိုလေးနဲ့ထမင်းကိုဦးဇင်းတို့စားခဲ့ရသေးတယ်ကြွားမလို့ပြောင်းစံတော့ဟုတ်ပါအဲ့လိုဦးဇင်းကပြောင်းမှုမဟုတ်ဘူးနော်စားပြောင်းဆိုတာရှိတယ်စားပြောင်းဆိုတာအပင်ရှင်ကြီးတွေအဲမန်အဲလေဒီဆရာတော်ကြီးကိုဒီမုံရွာတကာတွေကပြောင်းဆန်နဲ့ကတ်ကြတာကတ်တော့ဆရာတော်ကြီးကဘာပြောလို့တော့အရွက်ကဲရှိပင်နေကွက်နွဲ့နှောင်းဆိုတာပြောင်းမကြီးတယ်တားရှိတယ်ပြပါတယ်ဟဲ့စားလိုက်ရင်အာကောင်ပဲ့တယ်ဆိုပြီးတော့သူကနောက်ကဘာပြောလဲဆိုတော့စအိုးချဲ့တယ်ပြောင်းတော်တော်ကျန်းနေဒါစားလို့ပြောင်းတန်ကအလုံးမာရပြန်နော်ဆန်းလောက်လဲဈေးမကြီးဘူးကိုကကိုကိုຢာထွက်ပစ္စည်းစားတဲ့ပစ္စည်းကလည်းငရုတ်တီးတောင်းလောက်နေပါနဲ့သူတို့ဘာမှကယ်လိုရီတွေဘာတွေတွက်နိုင်မဘူးနော်တကယ်အလုံးလုံးပြီဆိုလဲလုံနိုင်တယ်လေနော်ပြီးတော့ဘာမှအကုန်ကြမရှိဘူးဝိတ္တဘာလို့ဘယ်လိုဝိတ္တလဲဆိုတော့
ဦးဇင်းတို့ပေါက်ဆလေးတုန်းကမိလိုက်ပါသေးတယ်ဥပုပ်သေးကြီးတွေနော်နာငယ်ပိုင်းလေးတွေဝတ်တာလုံကြီးတို့မဟုတ်ဘူးနာငယ်ပိုင်းလေးတွေဝတ်တာဟာဒါတော့ဟိုခေတ်ကာလလည်းလိုက်လို့ရှိပါလိမ့်မယ်ကျပါခဲ့အဲ့တော့ဒီအတုံးစိမ့်ရိနေနေတဲ့အတွက်ဦးဇင်းတို့ရောမှာစီဒီပထိုးတွေအများကြီးပဲဘုရားတည်ခဲ့ကြတယ်နော်ဒီမှာသူတို့ကတော့ဘုရားတည်မှာဘုရားတကာဖြစ်မယ်ဆိုပြီးတည်ခဲ့ကြတာဟုတ်လားတကယ်ရှေးလူကြီးတွေကဘာဖြစ်လို့လဲရေဒီယိုလည်းမရှိသေးဘူးဟုတ်လားမှန်ပါဘူးဦးဇင်းတို့ငယ်စဉ်လေးကရွာမှာဓာတ်ဆက်ဆိုတာလေးဓာတ်ပြားလေးနဲ့ဖွင့်တဲ့ဟာလေးပေါက်စားတယ်ကဦးဇင်းတို့ရွာမှာတခုရှိတယ်ဒါလေးကိုတော့တော့နားထောင်ပါလေတရားလုံးဝိုင်းပြီးတော့နော်ဘာလဲမှာ7 C လာပြီဆိုရင်ဟောလူတွေဝိုင်းကြည့်လို့ဟုတ်လားအဲ့ဒါလောက်ထိခေါင်ခဲ့တဲ့အချိန်ဆိုတော့ဘာမှလူသုံးပစ္စည်းမရှိတဲ့အတွက်အတုံးမကုံတော့ဘူးပိုတဲ့ပစ္စည်းကိုဘုရားတဲကြကြောင်းဆောက်ကြလောက်ကြတာဘုရားတကာကြောင်းတကာကြီးအများကြီးပဲနော်ကျပါအေးအဲ့ဒါကြုတ်လို့ဖြစ်ကြတော့သုံးနေရာဆွဲစရာတွေပေါ်လာပြီမို့လားပေါ်လာပါလားလိုက်လို့မရတော့ဘူးမမီတော့ဘူးဦးဇင်းတို့ဆိုလေးပြီးနောက်မှာဝေးကြည့်ဟုတ်လားအင်တာနက်ဆိုတော့ဘာမှတော့မသိဘူးနာမည်ပဲကြားဘူးတယ်ဟုတ်လားအဲ့တော့ခေတ်ကာလလျောက်တော့သုံးတော့သုံးအောင်မယ်ခင်ဗျားတို့ပုံမှာပစ္စည်းတွေသုံးရမယ်လို့ဆိုတဲ့စကားလုံးကိုပြောတာဘာကြောင့်လဲပြိမနေစီနဲ့လို့ပြောချင်တယ်နော်ပစ္စည်းကိုကိုကသုံးမှာလားပစ္စည်းကကိုကိုသုံးတာလားဒါလေးပြန်စဉ်းစားမယ်နော်ကဘာနဲ့ပတ်သက်လို့ပြောချင်တာလဲဆိုတော့ဥပါဒါနဆိုတော့အစွဲလေးနဲ့ပတ်သက်လို့ပြောချင်တာနော်ပစ္စည်းကိုကိုကသုံးတာလားပစ္စည်းကကိုကိုသုံးနေတာလားဒီပစ္စည်းအတွက်အကြောင်းကြောင့်စိုက်နေရပြီဆိုရင်ပစ္စည်းကကိုကိုနိုင်နေအနိုင်ယူသွားပြီနော်သုံးဖို့ပစ္စည်းစွဲဖို့မဟုတ်ဘူးအသုံးအစွဲဆိုတဲ့နေရာမှာအသုံးနဲ့အစွဲဝေပါနော်ဒီမအဲ့တော့အတုံးလို့သဘောထားလိုက်ရင်ဘယ်တော့ပြစီပဲများများအစွဲမပါခင်ဗျကျွတ်တူဟာ empty hand တောင်မဖြစ်တောင်မှနည်းနည်းတော့လက်ဝါးတဲ့တော့ပော့သွားတယ်နော်ပော့ပါတယ်ပော့သွားရင်နေရထိုင်ရတာတက်တာဒီသဘောပါအဲ့တော့ကာမှုပါဒံဆိုတာအဲ့ဒီသဘောပါဒီလိုရှိသမျှအစင်းသားအနရသားအတွေ့အထိအစရှိတဲ့အရာဝတ္ထုတွေကိုစွဲတာကိုဘာခေါ်လဲကာမှုပါဒံဟောတယ်နော်အစင်းစွဲတယ်အတန်စွဲတယ်အနံ့စွဲတယ်အရသာစွဲတယ်အဲ့လိုအာယုံ၅ပါးတွေကိုစွဲတာကိုကာမှုပါဒံလို့ခေါ်ပါတယ်နော်ဒီတော့အာယုံ၅ပါးကတော့ကျွတ်တူပတ်ဝန်းကျင်မှာမများလိုက်လားဆိုတော့များတယ်နော်များမှာများများတော့ဒီဟာတွေကိုကြပြိုင်နဲ့ခင်ဗျားတို့ကြပါစို့ခင်ဗျာ။ခမစားပြီ။ကိုရှိမှာအင်းကွက်အဲသူတို့နရတိဟပတိတော့မမီတော့ပါဘူးနော်။ခက်တာခက်တာပြောရမှာလဲဟိုပြောလိုက်တော့လဲကို့အထီမှာကြောက်။ဘုံကြီးဆွန်းစားတဲ့နေရာမှာအင်းကွက်မများများအောင်ခင်ဗျားတို့ဖန်တီးတာနော်ဒီမှာတော့စဉ်းစားကြည့်အဲ့ဘုံကြီးတွေတော့အစာကြီးတယ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်တယ်ဟုတ်လားဟင်းအကောင်းကတမျိုးမကဘူးသုံးမျိုးလောက်ပါမှလေးမျိုးလောက်ပါမှစသဖြင့်နော်မျိုးမျိုးဖန်ပြီးကြအမှန်ကတော့ဘုံကြီးဆိုတာဒီဒကာကြီးတို့ဥစဉ်တိုက်တွန်းနေမှာနော်ဟုတ်ဟောစောစားလေးပြင်ရတယ်ဘာလို့ပြင်မလဲပြောပါမယ်စောစားပြင်နေနေရမှာဘယ်လိုရှောက်ရမလဲဆိုအရှင်ဘုရားမနေ့ပါစောစားကြောက်ပါဘုရားတတ်တတ်လို့ပါဘုရားလို့တောင်းနေဘုံကြီးလိုက်မှမဟုတ်ဘူးလိုက်တော့လက်ထောက်တွေထည့်လိုက်ပါညီမဆောကလူတွေကနည်းနည်းလေးအလိုလိုက်လွန်းနေတာနော်ဟုတ်ဟုတ်ဘုံကြီးဆိုရင်ဒါလေ
ကိုယ်တော်ဒီစားလိုက်လိမ့်မယ်ဆိုတဲ့ဟာမျိုးမှန်းတော့တကယ်လည်းမစားနိုင်ဘူးတကယ်စားနိုင်ရတာမဟုတ်ပါဘူးအဲ့တော့တကယ်စားတာလေးကဘလောက်များတယ်ဒါပြန်တွက်ကိုယ့်အကူနော်ကျွန်တော်ကိုတနေ့ဘယ်နှနတ်စားလဲနှစ်နှစ်စားတယ်သုံးနှစ်စားတယ်စားတယ်နော်စားတဲ့အချိန်လေးမှာဘလောက်များများစားနိုင်တယ်လဲဆိုတော့တွက်ကျန်းသားလေးအချမ်းရံကြီးကတိတ်ကြီးဖန်တီးနေကြတယ်တခါတည်းကမကြီးသေးတောင်းလေးနဲ့တခါတည်းကငြုပ်သေးတောင်းလေးနဲ့ပဲပြုတ်ကလေးနဲ့ဒီလောက်နဲ့စားလိုက်ရင်ကျွန်တော်တို့ကျုပ်မှာအာဟာရဖြစ်သွားတာပဲကျေနပ်သွားတာပဲနော်အေးကဲဒီနေ့များအောင်ခဲ့ဘာအောင်လဲဆိုတာကနည်းနည်းလေးပတာရတွေများတော့တယ်နော်အဲဘာဖြစ်လို့လဲဆိုတော့ရှားအရသာတဲ့တခါတည်းကမျက်စိကမြင်ရတာကိုရတာတူစီလို့ခင်းကိုရှားနဲ့မစားဘဲနဲ့မျက်စိနဲ့စားခြင်းဟုတ်ကြတော့ဖန်တီးကြတာဒီသဘောလေးတွေရှိတယ်เนาะအဲ့တော့ကိုတုံးနေတာကိုနဲ့ဆက်ဆံနေတာတကယ်ဆက်ဆံနေတာအစားဆက်ဆံရတယ်အဝတ်ဆက်ဆံရတယ်เนาะစသည်အပြင်အဲ့ဒါလိုတိုက်ရိုက်ဆက်ဆံနေရတဲ့ပစ္စည်းလေးတွေဘယ်လောက်နဲ့ငါသိမလဲဒါလေးပြန်စဉ်းစားကြည့်เนาะစဉ်းစားကြည့်လိုက်တဲ့အခါကျတော့စောစောကပြောတယ်ကာမှုပါဒံဆိုတဲ့စကားလုံးလေးနဲ့နေရာမှာအစာတည်ဟူသောယတတနာကိုခင်မင်လို့ရင်ငါတို့ဘာခေါ်မလဲရတယုံနဲ့ရတယုံကိုစွဲတဲ့ကာမှုပါဒံနော်အေးရတကာမှုပါဒံအဲ့ဒါလေးကိုကိုကဒီရဟုတ်ရှိပါတယ်နော်တန်တုတ်တီနော်တန်တုတ်တီဆိုတာသိယုံလေးတိတ်ပြီးပြင်ပမှာခင်ဗျားတို့တို့စပွဲတစ်ခုပြည့်အောင်လုပ်ရမယ်ဆိုရင်စားတာဘယ်လောက်ကြာသလဲဆိုတော့10မိနစ်15မိနစ်နဲ့မကြာဘူးเนาะအဲ့ဒီစားဖို့လုပ်ရတာဘယ်လောက်ကြာသလဲအချိန်တွက်ကြည့်เนาะတကယ်တော့အဲ့ဒါကြီးအကုန်လုံးစားနေတာလည်းမဟုတ်ဘူးကြည့်ပြီးဒီလိုပဲထားရတာပဲเนาะအဲ့ဒါလို့တွေတွက်ပြီးကိုစားတဲ့ဟာလေးစားကျင်တာလေးစားနိုင်တဲ့လောက်ကလေးကိုဖန်တီးပြီးစားအချိန်ကုန်လဲတက်တာလေနော်လူလေးဘာဖြစ်သွားလို့တန်တုတ်တီတင့်တင့်ယုံနဲ့ရောင်ရဲတတ်တယ်ဆိုတဲ့ဟာမျိုးဇင်းတို့ contentment ခေါ်နော်တန်တုတ်တီရောင်ရဲတယ်ဗမာစကားလေးငါတို့ပြောဘူးရယ်နော်ရောင်ရဲနဲ့အရင်လဲမေးဘူးတယ်ကထပ်မေးမယ်အဲ့ဒီရောင်ရဲနဲ့ဆန့်ကျင်ဘက်စကားလုံးတစ်ခုရှိတယ်ဘယ်သူလဲရောက်တယ်ဒီဟုတ်ပြီရောက်တယ်မှတ်မိနော်ဟုတ်ပါဘူးအေးအဲ့ဒါကိုမှတ်တာရောင်ရဲတယ်ဆိုတာကရှိတာလေးနဲ့ရရသမျှလေးနဲ့နေရဲတယ်စားရဲတယ်ဝှေ့ရဲတယ်နော်ဒီသဘောလေးပါရောင်တက်တယ်ဆိုတာကရှိတာတဲ့ပိုးပြီးတော့ရှိတိုးပြီးတော့နောက်ကျတော့လောဘအစွဲလေးထွက်တာဒါကရောင်တက်တာကိုနော်ဟုတ်ပါဘူးအေးအဲ့တော့ရောင်ရဲတယ်ဆိုလို့ရှိရင်ကာမှုပါဒံဘာဖြစ်သွားမလဲရောင်ရဲတယ်ဆိုတာတန်တုတ်တီလေးသုံးလိုက်တာနဲ့ဘာဖြစ်သွားမလဲကာမှုပါဒံရော့သွားတယ်ဗျာနော်ရာသတဏ္ဍာနဲ့ပတ်သက်လို့ပေါ့ဗျာကဲကိုယ်ခန္ဓာကိုယ်ဆင်းနေဟာဒါလည်းရှိတယ်နော်ရူပဒဏတတ္တဒဏခန္ဓာဒဏရာသဒဏစသည်အပြင်ဦးဇင်းတို့ဖုဒ္ဓဘဒဏပေါ့ဗျာဓမ္မဒဏဆိုတာလည်းရှိသေးတယ်နော်အေးအဲ့အစွဲ5မျိုးအစွဲ6မျိုးအာယုံ6မျိုးပေါ့အာယုံ6မျိုးပုံမှာဆွဲတဲ့တဏှာ6မျိုးအဲ့ဒီတဏှာ6မျိုးယဉ်လာရင်ဥပါဒံဖြစ်တာပဲเนาะအဲ့ဒီဥပါဒံဖြစ်လို့ရှိရင်မဖြစ်တယ်ဟောကျုပ်တို့ဒီဟာကိုမရရအောင်ရှာတယ်ဘဝတယ်เนาะဘဝဆိုတာဘာလဲဘဝဆိုတာအရင်ပြောဦးကြပါလေဥပပ္ပတိဘဝကာမဘဝเนาะအခုထိုင်နေကြတာဥပပ္ပတိဘဝကမိဘအမွေရလာတာเนาะခင်ဗျားတို့ခန္ဓာကိုယ်မာတာပိတိကတံဘောเนาะမိဘအမွေရပြီးထိုင်နေကြတဲ့ခန္ဓာကိုယ်တွေကဘာလဲဥပပ္ပတိဘဝနောက်တာစုတာဆောင်းတာเนาะလူချင်းလို့ဥပမာဘယ်လိုပေးထားလဲဆိုတော့ရေမျိုးတဲလိုက်မိထိုးနေတာเนาะမိထိုးနေတပြေးပြေးမဆူခင်ကိုအပူဒီဂရီတိုးနေအဲ့လိုအပူရီတိုးနေတာလေကာမဘဝဆူလာပြီဆိုတော့
ဦးဇင်းတို့ဒါဇာတိပေါ့လို့နော်ဘဝပစ္စည်းကဇာတိဥပပတ္တိဘဝပေါ်လာအဲ့တော့ကိုကကာမဂုဏ်အာယုန်တစ်ခုကိုလိုချင်ပြီဆိုလို့ရှိရင်အဲ့ဒီလိုချင်တာကိုအမြဲတမ်းစိတ်ထဲဆွဲပြီးတော့နောက်ကျတော့တိဆောက်စိတ်ကဆွဲပြီးတော့နော်ဒါလေးတော့ရအောင်လုပ်မှဒါလေးတော့ဖြစ်အောင်လုပ်မှစသည်အပြင်အဲ့လိုဆွဲနေတာကြီးကဘာလဲကာမဘဝပါနော်ဇာတိဥပါရဏပစ္စည်းဘဝဆိုတာလဲ့တော့တာနော်နေတတိခင်ဗျားတို့တို့ထိုင်ရင်နေရင်ထိုင်ရင်စိတ်ထဲတွင်ပဋိစ္စသမုပ္ပါလဲနေတဲ့သဘောအဲ့ဒီဘဝကနေပြီးတော့ခင်ဗျားတို့တို့တို့ဇာတိဆိုတခုဖြစ်လာဆက်တော့ရလာပြီဆိုရင်အဲ့ဒီပစ္စည်းကကိုယ်စီမှာအမြဲတမ်းရှိတတ်သလားဆိုတော့ရှိပါဘူးရှိဘူးနော်ဇာတိနာမပုဒ္ဒဗရိယဒိန်ဆိုတဲ့စကားလုံးရှိတယ်မဟာနိဒေသပါဠိနော်ဟုတ်ဇာတိဆိုတာဒီဦးဇင်းတို့ခန္ဓာကိုယ်ရဲ့အဖြစ်ပေါ့ဗျာတဏီအပြင်ပြောရဇာတိပဋိသင်္ဍေလေတဏီခေါ်တယ်တဏီအပြင်ဇာတိနာမပုဒ္ဒဗရိယဒိန်ဆိုတဲ့စကားလုံးကခကြမ်းညာလေးပြောလိုက်တယ်ဇာတိဆိုဒီမှာကိုယ်ရလာတဲ့ပစ္စည်းများကိုခေါ်တယ်ပုဒ္ဒဗရိယဒိန်ဆိုတာတာမယစသည်ဘိုးအင်စသည်ဇာတိကိုကိုလိုချင်လို့ရလာနော်ရလာတော့တာသမီးဟာကိုယ့်အတွက်ဇာတိဆိုရင်အဲ့ဒီဇာတိလေးဟာကိုယ့်လက်ထဲမှာကိုထင်းတယ်လို့ तू နေပြမလားဇာတိကိုကိုချေလဲလို့ရသလားမရပါဘူးဒါလည်းနော်ချေလဲလို့မရဇရာသဘောတွေဓာတိသဘောတွေမရဏသဘောတွေလိုက်လာနော်လိုက်ပါဟိုတကယ်ဒီတကယ်အိုရာတွေမဟုတ်ဘူးလားကိုယ့်စိတ်ထဲမှာဒီဇာတိလေးနဲ့ပတ်သက်ပြီးမကျေနပ်ဘူးဆိုရင်ဒါခင်ဗျားတို့ကျုပ်တို့ဓာတိဖြစ်မှာပဲဟုတ်လားတအုံနွေးနွေးနဲ့ဖြစ်နေရင်အဲဇရာဖြစ်နေမှာ။ဟုတ်လားကိုသားသမီးပေါ်မကျေနပ်မှုလေးကတအုံနှွေးနှွေးဖြစ်နေတဲ့ဇရာပဲနော်။တခါတရံပေါက်ကွက်ထွက်သွားရင်ဇာတိဖြစ်တာ။သိတယ်ဟုတ်လား။သားသမီးဒီဟူသောဇာတိဒီလိုမိမိတို့စိတ်ကြိုက်နေလို့ရသလား။ကိုယ်ခန္ဓာကပွားထွက်လာတဲ့ပစ္စည်းနော်။ကိုယ်ခန္ဓာကပွားထွက်လာတဲ့ပစ္စည်းကိုယ်ဇာတိလေးဒီပင်လေးကိုယ်စိတ်ကြိုက်နေသလားလို့ဆိုတော့မနေပါဘူး။သူ့ဟာသူ့ပွားတဲ့သူတွားတော့မှာ။ဒါပေမဲ့ကျွန်တော်တို့တို့ကပါလေဖမ်းဆွဲထားတယ်ပေါ့ငါသားငါသမီးဘာကြောင့်ဖြစ်တာလဲအတ္တဝါရုပါဒံကြောင့်ငါဆိုတာရှိတယ်ငါဆိုတာရှိတယ်တူသူကငါသားသမီးဖြစ်တယ်ဒီအစွဲပြန်နော်ဆိုတော့အရင်တစ်ပတ်ပြောသလိုပြောပူးသလိုပါပဲတင့်ယုံတော့ပေါ့ငါတို့တို့တာဝန်အရာကိုယ်သားသမီးပဲကိုပြုစုရမှာကိုသားသမီးသူပြုစုမှာပဲเนาะကိုသားသမီးသူများလာမပြုစုဘူးသူများသားသမီးလည်းကိုတော့ပြုစုနိုင်မှာမဟုတ်ဘူးဒါလောကတာဝန်เนาะငါသားသမီးသူများသားသမီးเนี่ยမတူဘူးဟဲ့ဆိုတာကဘယ်နေရာမတူတာလဲအဲ့ဒါလေးကိုမေးကြည့်เนาะတွားရလာရမတူတာလားပြောတာဆိုတာမတူတာလားလောကလူဘဝဆိုတဲ့လူသားတူကြီးတွေကနေကိုသားသမီးတွေကဘလောက်ထိများခြုံထွက်သွားကြတယ်။ဒါကြည့်နော်။တိတ်တော့မထူးကြပါဘူးဟုတ်လား။ဇရုပ်တိုက်ခတ်ဆန်ဆန်ပါပဲ။နည်းနည်းလေးပိုလာလက်တလုံးလောက်ပေါ့နော်။ကောင်းလိုက်။ဒါပေမဲ့လို့ခင်ဗျားတို့ကျုပ်တို့တင်ထားတာဘလောက်ထိတင်လိုက်လဲ။ငါသားမှငါသားငါသမီးမှငါသမီးဆိုတာလည်းမတင်ဘူးလားလို့။တင်ပါလား။အဲ့ဒီအဲ့ဒါလေးတင်လိုက်ရင်တော့မားတော့မယ်ဟုတ်လားအဲ့ဒါတာဝန်ဝတရားတဲ့ပုံပြီးဘယ်ရောက်သွားလဲဥပါဒံအစင်ရောက်သွားတယ်နော်အေးအဲ့ဒီဥပါဒံအစင်ရောက်သွားရင်ဒုက္ခဝင်လာတော့မယ်ဒီသဘောလေးတွေပါလားနော်အဲ့တော့ကာမှုပါဒံဒီတရားလေးတွေပြောပါလေနော်ဘာကြောင့်ဖြစ်တာလဲပုဂ္ဂိုလ်ကအတ္တဝါရုပါဒံငါအတ္တရှိတယ်လို့ဆိုတဲ့အထင်လေးကြောင့်နော်ဒီအစွဲလေးတွေကိုလျှော့ပါဆိုတော့ပြောတဲ့ပုဂ္ဂိုလ်ကလွယ်တယ်ဗျာနော်တကယ်စွဲထားတဲ့ပုဂ္ဂိုလ်ကလျှော့ဖို့လွယ်မလားဆိုတော့တော်တော်မလွယ်ဘူးနော်တော်တော်မလွယ်ဘူးအခုနားထောင်နေတော့နည်းနည်းဟုတ်တယ်လို့လူရှိရှိရှိမယ်အိမ်ပြန်ရောက်ရင်ဒီတရားပျောက်သွားမှာနော်ဒီရောက်ပြောလိုက်တဲ့စကားလုံးကဘာဖြစ်လို့လဲဘဝကလက်တွေ့လေနော်ဒီကပြောရတာ theory ဟုတ်လား
သီဝရီပြောရတာအတွေ့ခေါ်ပြောရတာဟိုမှာဘဝလက်တွေ့တွေ့လာတဲ့ခါကျတော့မခံနိုင်တော့ဘူးအဒီကသီဝရီကိုလက်တွေ့ဘဝမှာချတော့နိုင်ဖို့ဆိုတာလွယ်ပြီရနော်အေးမှန်တော့ညပေးတဲ့သီဝရီကလူတဦးချင်းအတွက်စိတ်ဓာတ်ငြိမ်းချမ်းရေးစိတ်ဓာတ်လွတ်မြောက်ရေးဒုက္ခကိုပြောတာပါပဲဗျာနော်ဒီပြင်းထန်တဲ့ခံစားမှုတွေလွတ်မြောက်ရေးတနည်းပြောရရင်ကိုယ့်အပေါ်တင်နေတဲ့အရာလေးတွေကိုအသာလေးမိခွာထားမသုံးနဲ့ပြောတာမဟုတ်ဘူးနော်ဘုရားလည်းသင်္ကန်းဝတ်တယ်ဘုရားလည်းဆုံးဖုတ်ပေးတယ်နော်ဘုရားလည်းကျင်းဆက်တယ်ပေါ့ဗျာဟုတ်လားနေသွားတာပဲပုံကူအနေနဲ့ကြည့်လိုက်ရင်လူသားတွေနေသလိုနေထိုင်သွားတာနော်သွားတယ်လာတယ်အိန္ဒိယနိုင်ငံမစ္စိမဒေသတစ်ခုလုံးကြီးချင်းချင်းရှောင်းဘောရဘုရားသွားလာတာဘာဖြစ်လဲသူသိတဲ့တရားသူခံစားရတဲ့ငြိမ်းချမ်းမှုတွေလူသားတွေသိသိရှင်တယ်ငြိမ်းချမ်းရသိရှင်တယ်နော်ဆိုတဲ့အမြင်နဲ့သူလျှောက်သွားပြီးခေါ်လိုက်ဒါပေမဲ့တွေ့တဲ့လူခေါ်လိုက်မယ်ဒါပေမဲ့သူစွဲထားလိုက်နော်ခေါ်မဖြစ်သေးရင်ထားခဲ့မယ်စွဲမထားလိုက်ဒီသဘောရှိတယ်နော်ဟုတ်ကသူနေနီးထိုင်နီးလေးနဲ့သူတပည့်တွေကသူနမူနာပြတယ်တပည့်ကလည်းသူတို့ဆရာနဲ့တွေ့ရင်သူတို့ရဲ့ ego ဆိုတဲ့အတ္တလေးညဂေါတမဗုဒ္ဓတပည့်တွေကဗုဒ္ဓနဲ့တွေ့ရင်ဘာလဲသူတို့အတ္တမရှိသလိုပဲနေကြတယ်နော်အေးဒေဝရကလွဲလူပေါ့ဗျာဟုတ်လားဒေဝရတွေလည်းရှိကြပါအဲ့လိုလေဒီမာစတာနဲ့ဒစိုက်ပေးပေါ့သူတို့ဆက်ဆံရေးလေးတွေနေသွားဘုရားဗုဒ္ဓနမူနာပြသွားတာเนาะကဘာမှာလူသားတွေကဟိုဇင်းတို့တမိုင်းဝင်ဗုဒ္ဓပေါ့เนาะတမိုင်းဝင်ဗုဒ္ဓနေနီးထိုင်နေလေးပြသွားတာကဘာလုံးကဒီလေးစားရတဲ့ပုံပေါ့ရရတို့ပြောဘူးပြောမလားဟိုခရုရှက်ကြီးကွန်မြူနစ်ဆိုတာဘာသာရေးမရှိတဲ့လူမြန်မာနိုင်ငံလာတော့ဆွေတော်မူသူကဥချရယ်เนาะဟာဒါမေးကြတယ်ဒီနေ့တော့ကျမကွန်မြူနတီပြည်ပြီးဘာလို့ခြေတော်ဥချရလဲဘောဓမာဗုဒ္ဓကိုကြည်ညိုလို့ပါဘာဖြစ်လို့လဲဆိုတော့ဘယ်လိုမှလက်နဲ့နဲ့လည်းမပါเนาะဘယ်လိုမှအနိုင်ကျင့်နေတဲ့စကားလုံးမပါမေတ္တာလေးတစ်ခုရင်းနဲ့ကဘာကြီးကိုသူစီးယုံသွားသူနောက်တာပြေးတတ်တယ်အများကြီးပဲဒီပုံကုံမျိုးမှကျုပ်အလေးမပြေဘူးသူအလေးပြေမေတ္တာတရားနဲ့စီယုံသွားတာเนาะဟုတ်ပါဘူးလောကကြီးလူတွေရဲ့ယင်ထဲမှာမေတ္တာတွေကရုဏာတွေဒီတရားတွေရှိသိချင်းလို့ဘောဓမဗုဒ္ဓတရားဟောသွားတာเนาะနိဗ္ဗာန်ဆိုတာကြီးကနောက်စတုမှာတော်တော်လေးဟိုရင်းဖြစ်သေးတယ်နည်းနည်းလေးစကလုံးကြီးကကိုယ်နဲ့မတန်တယ်လို့เนาะဟုတ်ပါဘူးဘုရားပြောတာလေးကကိုယ့်ဘောပစ္စည်းတင်မထားရင်နိဗ္ဗာန်ပဲပစ္စည်းကိုယ့်ဘောတင်နေရင်นี่ก็ไม่รู้တော့ဒီသဘောเนาะဒီတော့ကလေးပဲပတ်တယ် तू तू လဲစားတော့သွားတယ်လို့ပြောခဲ့ပြီလားလို့သင်ကဝှက်ထားပဲเนาะဆုံးခံတာပဲအဲ့တော့လူသားတွေเนี่ยတပည့်တွေเนี่ยတွေ့ဆုံသွားတာဒါပေမဲ့လို့အတင်းမခံဘူးနေရာထိုင်နာမှာစံပြအနေနဲ့စံပြဆိုတာတမင်ကြီးဟုတ်လားဟန်ဆောင်ပြီးနေသွားတာလေကဟုတ်လားတမင်ဟန်ဆောင်နေတာမျိုးကလည်းတမျိုးเนาะဟန်ဆောင်နေတာတစ်ချိန်ကျပေါ်မှာသူ့နေတတ်တယ်လို့လေသူ့စိတ်ရင်းလေးအတိုင်းသူ့အသည့်လေးအတိုင်းနေသွားတာဒီဆန်လေးအတိုင်းပြပြီးနေသွားတာနေသွားတဲ့တော့သူ့မှာဘာဥပါဒံမှမရှိဘူးခင်ဗျားတို့ကြိုးကြည့်ကြတော့ပြောဥပါဒံเนาะအခုဘာလုပ်နေကြတယ်လဲဘုရားဘာပြောလဲဘုရားဘာလက်ညှိုးထိုးလဲဂေါတမဗုဒ္ဓကအမှန်တရားကိုလက်ညှိုးထိုးပြသွားတယ်တဲ့။ခင်ဗျားတို့ကြုတ်တော့ပါလဲ။အဲ့ဒီလက်ညှိုးကြည့်ပြီးတော့ကော်ပီကူးကြတယ်။ကော်ပီကူးပြီးတော့ငါလက်ညှိုးကရှည်တယ်၊သူ့လက်ညှိုးကဒူတယ်၊ငါလက်ညှိုးကဖြူတယ်၊သူ့လက်ညှိုးကညူတယ်။ငင်းကြရမို့လားလို့။ဟုတ်။အေး။ခင်ဗျားပြောတဲ့လက်ညှိုးညွှန်ရကိုမကြည့်ဘဲနဲ့လက်ညှိုးကြည့်ပြီးတော့ပြေလို့မလုပ်နိုင်ကြလဲ။ညင်းနေကြခုံနေကြတာအဲ့ဒါလိုညင်းနေခုံနေတာကိုဘာခေါ်လဲဒိဋ္ဌုပါဒံခေါ်တယ်သူ
ခါကြီးတို့ရဲ့နော်အေးအဲ့ဒီဒိဋ္ဌုပါရံလေးလဲဒီလိုဘလောက်ထိဒိဋ္ဌုပါရံဆိုတာဘုရားဘာပြောလဲဆိုခြေနေရဓမ္မပိဝဘာတဘာဆိုစကလုံးရှိတယ်နော်နည်းနည်းလေးဟိုပြောရတာတော်တော်ကြောက်เสียရကောင်းတယ်ဟုတ်လားဘိက္ခူရန်တို့ဝောတင်တို့ဒီဓမ္မပိတရားလို့ဆိုတဲ့ဟာကူလည်းပဲပါဟာတဘာပေအကုံကြောင့်လားဘယ်လိုပေရမှာလဲအဲ့ဒီတရားစိုးရမထားနိုင်ဒါပြောတာနော်ဟုတ်ပါဘူးအဲ့ तू ကဒါကိုမဲ့ကဲခါကြီးခံလမ်းပြတာလမ်းပြတာလမ်းတိုင်းရှာဖောင်ပေးလိုက်တယ်ဖောင်နဲ့ကူးလိုက်ပါဒီဘက်ကန်းကနေဟိုဘက်ကန်းကိုရောက်သွားပြီဖောင်ကိစ္စပြီးပြီနော်အာငါဒီဘက်ကန်းကဟိုဘက်ကန်းရောက်ဟောဒီဖောင်ကကူညီပေးလိုက်တယ်ဒါကြောင့်ဒီဖောင်ကြီးကျေးဇူးတင်လိုက်တာဆိုပြီးတော့ဖောင်ကြီးခေါင်းပေါ်ရွက်ပြီးတော့မပူဇော်ပါနဲ့ကဲခမရတို့တို့နေနိုင်သလားလို့နေနိုင်မှုနော်ဂေါရမဘုရားကိုကြည်ညိုတဲ့စိတ်တွေကြည်ညိုတဲ့သရာတရားတွေဟာဂေါရမဘုရားရဲ့ဓာတ်တော်ရှင်တယ်ဆိုတဲ့စီဒီတို့ရဲ့စီဒီတော်တွေရဲ့ခြေချင်းမှာဘလောက်ဒီပန်းနေပုံနေလဲ။နိုင်ပုံပါ။အေးဒါကျွန်တော်တို့ကျုပ်ကြီးညိုလို့လောက်ကြတာနော်။မှန်ပါဗျ။ဟုတ်လား။ဘာမှစော်ကားတာတော့မဟုတ်ဘူး။ဖရဲစကားနားမထောင်တော့နားမထောင်တာပဲ။မှန်ပါဗျ။ဟုတ်လား။ဒါပေမဲ့အကြီးညိုလုံးလို့လောက်ကြတာ။ဘောရဝဗုဒ္ဓရဲ့စင်တူလို့ဆိုတဲ့စင်တူလေးတွေရှေ့မှာကျွန်တော်တို့ကျုပ်တို့ဆွမ်းတော်တွေကတ်ကြပန်းနေတင်ညာနေ။နော်။တနိုင်ငံလုံးကြီးစီတန်းတွေတူဝင်မျိုးလောက်နေကြတာပါလေ။ကြီးညိုတဲ့စိတ်တွေဖះအဲ့ဒါအားပေးသလားဆိုတော့အားပေးပါဘူးမပေးဘူးသူပြိနိဗ္ဗာန်စံတဲ့ကာရှင်ဖះရဲ့အလောင်းတော်နဲ့ပတ်သက်ပြီးဘယ်လိုလုပ်အောင်လဲဆိုလုပ်မနေနဲ့ငါအလောင်းကမီးရှို့ပြီးပြီးပြီပေါ့ဗျာနော်ဟုတ်ပါဘူးဒီလောက်ထိပြောခဲ့တာဒါပေမဲ့မနေကြဘူးဗျာကြီးညိုစိတ်ကနော်ဘာဖြစ်လို့လဲသူ့ရဲ့အသိဉာဏ်ကြီးကကြီးမားလုံးလုံးသူ့ရဲ့မေတ္တာတရားကြီးကကြီးမားလုံးလုံးခင်ဗျားတို့ကြွတူဘယ်လိုယေရှုဆတ်အောင်မသိလို့တတ်နိုင်တဲ့နီးလေးနဲ့ယေရှုဆတ်နေကြတာဖះတော့မကြိုက်ဘူးဖះကသူ့ကျေးဇူးဆက်တာဘယ်နည်းရောဩယောဟိပတ္တိတတ္တမံသောမံပတ္တိပန္တိတော်တဲ့နော်သူဟောသောတရားကိုမြင်တဲ့ပုဂ္ဂိုလ်သူဟောသောတရားကိုကြည်နိုင်တဲ့ပုဂ္ဂိုလ်ဟာသူ့ကိုမြင်တယ်လို့ခေါ်ပါတယ်သူ့ကိုကျေးဇူးဆက်တယ်လို့ခေါ်ပါတယ်နော်အပတ္တမံသောတတ္တမံမံပတ္တံပိနပတ္တိမင်းတို့ငါရှိရထိုင်ပြီးငါမျက်နှာကြည်နေပြီမယ်လို့တရားနားမလဲရင်မမြင်ပါဘူးတဲ့နော်ဒီတော့တစ်ဖက်ကလည်းပဲခင်ဗျားတို့ကျုပ်တို့ဗုဒ္ဓဘုရားရှင်ရဲ့မဟာကရုဏာမဟာမေတ္တာမဟာပညာတွေကိုလေးစားတဲ့အနေနဲ့ဟုတ်လားပန်းနေစီမိတွေနဲ့ပူဇော်တာလည်းပူဇော်ပါဗျာနော်နောက်တစ်ဖက်ကလည်းမလုပ်မလဲဥတ္တန္တမှာဆွဲနေတဲ့ဒိဋ္ဌိပါရံကာမှုပါရံဆိုတဲ့တရားလေးတွေပျောက်သွားဘုရားစကားနားထောင်ရကြောက်ကြိုးစားလိုက်ရင်အလိုလိုနေကိုယ်တန်တာမှာဘာဖြစ်လာမလဲဘုရားပေါ်လာမှာနော်အဲ့တော့တဏ္ဍာမှာမိမိတို့ယင်ထဲမှာမိမိတို့နှလုံးသားထဲမှာမိမိတို့အသိဉာဏ်မှာဗုဒ္ဓဆိုတဲ့စကလုံးလေးတစိတ်ကလေးထင်ထင်ရှားရှားရိုက်နိုင်အောင်ကြိုးစားအားထုတ်ကြပါ